အားလုံးမင်္ဂလာပါဗျကျွန်တော်တို့ဒီကတော့ Kali Linux မှာပေါ့နော်အဲ့တော့ SublimeText3 editor ကို install လုပ်ပြီးအသုံးပြုနည်းအကြောင်းဖော်ပြဆွေးနွေးသွားမှာပါအဲ့တော့ကျွန်တော်တို့ Kali ရဲ့ browser ထဲမှာပေါ့နော်ကျွန်တော်တို့ search မှာ SublimeText3 ဆိုပြီးတော့ရိုက်ထည့်လိုက်ပါအဲ့တော့ဒါဆိုရင်ကျွန်တော်တို့ဒီမှာ download SublimeText ဆိုပြီးတော့နော်ပေါ်လာပါလိမ့်မယ်ဒီနေရာလေးကိုကျွန်တော်တို့ပထမဆုံး link ကို click နေရပါမယ်အဲ့တော့ကျွန်တော်တို့က Linux မှာသုံးမှာဖြစ်တဲ့အတွက်နော်အဲ့တော့ official site ကနေတွားပြီး download ပို့ကောင်းပါတယ်အဲ့တော့ကျွန်တော်တို့ www.sublimetext.com ကနေတွား download လိုက်ရတယ်နော်ဟုတ်ပြီကဲကျွန်တော်တို့ဒီမှာ download နေလိုက်ရင်ဒီစာမျက်နှာကိုရောက်မယ်အဲ့တော့ကျွန်တော်တို့ဒီမှာကြည့်အောင်ဒီမှာဆိုရင်ကျွန်တော်တို့ Mac OS 8 Windows နော် Windows တောင်မှဒါ 40 version ရှိမယ် Windows 64 bit အတွက်ဒါ32 bit အတွက်ပေါ့နော်စသည်ဖြင့်ရှိမယ်အဲ့တော့ကျွန်တော်တို့ဒီမှာ Linux အတွက်ဆိုရင်နှစ်ခုနော်ဒီဘက်မှာကျွန်တော်တို့တည်တံ့ပေးထားတာလည်းတွေ့ရမယ်ဒါပေမဲ့ကျွန်တော်တို့ကUbuntu Linux တို့ဒါမှမဟုတ်ရင်ကျွန်တော်တို့ဒီ Kali Linux တို့လို့ပေါ့နော် Debian based Linux တွေမှာဆိုရင်ပို့ပြီးတော့လွယ်တယ်အဲ့တော့ကျွန်တော်တို့ဒီကနေပြီးတော့ Linux repo ကနေပဲတွားလိုက်ရအောင် package ကိုမတောင်းတော့ဘူးကျွန်တော်တို့ apt နဲ့ပဲတွင်းမယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီမှာသူရနိုင်တာတွေပြထားတယ်အဲ့တော့ကျွန်တော်တို့ Kali Linux ဒီ Debian base ဖြစ်တဲ့ Ubuntu Linux မှာလည်းပဲသုံးနိုင်တယ်ပေါ့နော်ဟုတ်ပြီကြာတော့ဆိုရင်ကျွန်တော်တို့ဒီနေရာမှာကြည့်အောင်အဲ့တော့ပထမအဆုံးအဆင့်ကသူက GPG key ရယူတဲ့အဆင့်ပေါ့နော်အဲ့တော့ကျွန်တော်တို့ Kali တွေက terminal ဖွင့်လိုက်မယ်ပြီးတော့ရင်သူ့ကို paste လုပ်ပြီးတော့ enter လိုက်မယ် okay ဒါပြီးရင်တစ်ဆင့်ပြီးသွားမယ်အဲ့တော့နောက်တစ်ဆင့်မှာမလုပ်မလဲဆိုတော့ဒီ HTTPS transport လုပ်ထားခြင်းเนาะပို့ပေါ့နော်အဲ့တော့ဒါကတော့ကျွန်တော်တို့ root account ကနေဝင်သုံးမယ်ဆိုရင်တော့ရှေ့က sudo ဆိုတာကြီးလိုမှာမဟုတ်ပါဘူးအဲ့တော့ပထမအဆင့်မှာကျွန်တော်တို့ထည့်ပြီး enter လိုက်တဲ့အခါမှာ okay ဆိုတာလေးပေါ်ပြီးတော့နောက်တစ်ပိုင်းတက်လာမှာပေါ့နော်နောက်တစ် line တက်လာမှာကျွန်တော်တို့ဒီအဆင့်ကိုဆက်သွားမယ်အဲ့တော့ကျွန်တော်တို့ဒီမှာ transport HTTPS ကိုအရင်ဆုံးထည့်မယ်ပေါ့နော်အဲ့တော့ဒါတွေအကုန်လုံးကလည်းကိုယ့်ဘာကိုရိုက်စရာတော့မလိုပါဘူးကျွန်တော်တို့ဒီမှာပြီးထားတဲ့အတိုင်းလေးရိုက်ထည့်လိုက်အောင်ပါပဲပြီးတော့ရင်တော့ကျွန်တော်တို့ဒီမှာ stable version နဲ့ဒီ developer version ပေါ့နော်အဲ့တော့ develop လုပ်စေစမ်းသက်သုံးနေတဲ့လူတွေကတော့ developer version ယူမယ်ပို့ပြီးတော့ update ရရလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ကဘာ error မှမတက်ဘဲနဲ့ကောင်းကောင်းသုံးနေတယ်ဆိုရင်တော့ stable version ကိုပဲယူသုံးလိုက်တာကောင်းမယ်အဲ့တော့ကျွန်တော်တို့ stable version အတွက်ကို copy ယူလိုက်မယ်အဲ့တော့တိထားဖို့လိုတာကျွန်တော်ဒီလို box ကလေးတစ်ခွက်ထဲမှာရှိတဲ့စာအကုန်လုံးတစ်ခါကူးရမှာပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်တို့က stable version ယူမယ်ဆိုတော့ stable version အတွက်စာကိုယူလိုက်မယ်အဲ့တော့ကျွန်တော်တို့ဒီနေရာလေးမှာထည့်လိုက်မယ်အဲ့တော့ဒီကောင်ကကျွန်တော်တို့ရဲ့ဒီ source ထဲမှာပေါ့နော်အဲ့တော့ sublime text အတွက် source file တစ်ခုအနေနဲ့တည်တံ့ရှိနေမှာဖြစ်ပြီးကျွန်တော်တို့ရဲ့ main source တွေကိုဝင်ရောက်သွားမှာမဟုတ်ပါဘူးဟုတ်ပြီအဲ့တော့ပြီးသွားတဲ့အခါမှာတော့ကျွန်တော်တို့ဘာလုပ်ဖို့လိုလဲဆိုတော့အားလုံးသိတဲ့အတိုင်းပါပဲ source list ကိုကျွန်တော်တို့ဖြည့်ဆက်ပြီးသွားပြီပြင်ဆင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီနေရာမှာ update လုပ်ဖို့လိုပါလိမ့်မယ်အဲ့တော့ဒီချက်ကတော့ကျွန်တော်တို့ရဲ့ internet connection ပေါ်မှာမူတည်ပြီးတော့ဗောနော်ဒီ install လုပ်မဲ့ကာလကွာပါမယ်အဲ့တော့နောက်တစ်ချက်ကတော့ကျွန်တော်တို့ update လုပ်ပြီးသွားပြီဆိုတာနဲ့ apt-get install နဲ့ကျွန်တော်တို့ဒီ sublime text ကို install လုပ်လို့ရပြီဖြစ်ပါတယ်
အဲ့တော့အခုတော့ကျွန်တော်တို့ source update လုပ်တာတရားခိုင်နှုန်းပြီးသွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့နောက်ဆုံးအဆင့်ကတော့ဒီ Sublime Text ကို install လုပ်ဖို့အဆင့်ပါအဲ့တော့သူ့ကိုကျွန်တော်တို့ဒီမှာ enter လိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ Sublime Text ကို install လုပ်လို့ရမှာဖြစ်ပါတယ်အဓိကတော့ကျွန်တော်တို့ဒီ install ပြုလုပ်ဖို့အချိန်ရတော့ဗောနော်တိတ်ကြာကြီးလိုမှာမဟုတ်ပါဘူးကျွန်တော်တို့တွေရဲ့ internet connection နဲ့ဒီတစ်ဖက်မှာရှိနေတဲ့ source server ရဲ့အခြေအနေပေါ်မှာမူတည်ပြီးတော့ဗောနော်အဲ့တော့အချိန်ကတော့အနည်းငယ်ကွာဟမှုရှိနိုင်ပါတယ်အဲ့တော့ကျွန်တော်တို့ကဒီနေရာမှာတရားခိုင်တော့ install လုပ်ပြီးသားပြီဆိုရင်တော့အဲ့တော့ကျွန်တော်တို့အနေနဲ့ဗောနော်ဒီ Sublime Text ကိုအသုံးပြုနိုင်ပြီပေါ့နော်အဲ့တော့သူ့ကိုကျွန်တော်တို့ right click နဲ့ add to favorite လုပ်ပြီးတော့ကျွန်တော်တို့ favorite ဒီဘားပေါ်မှာเนาะ dash to dot setting ထဲမှာအလွယ်တကူခေါ်ပြီးသုံးလို့ရအောင်တင်ထားနိုင်ပါတယ်ဒါဆိုရင်တော့အားလုံးဆင်ပြေကြလိမ့်မယ်လို့မျှော်လင့်ပါတယ်เนาะအခုဆိုရင်ကျွန်တော်တို့ဒီမှာ install လုပ်ပြီးသားပြီအဲ့တော့ install လုပ်ပြီးသားပြီဆိုတော့ကျွန်တော်တို့ဒီကနေပြီးတော့ Sublime Text ပေါ့နော်အဲ့တော့ကျွန်တော် right click နဲ့ပြီး add to favorite နဲ့ဒီပေါ်ကိုအလွယ်တကူခေါ်သုံးလို့ရအောင်ခေါ်တင်ထားနိုင်ပါတယ်အားလုံးဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ်အားလုံး thank you ပါကျွန်တော်တို့နောက်ထပ် movie တွေမှာပြန်လည်ဆုံတွေ့ရအောင်ပါ